မင်္ဂလာညနေခင်းလေးပါဓမ္မဒီနေ့ပြောမှာကဘဝတဏ္ဍာဆက်ဆက်ကမိမိပြုခဲ့ပြည့်ကုသိုလ်တရားတွေကိုအခုလက်ရှိပြဿုပ်ပံအချိန်ကာလမှာကုသိုလ်ကျင့်စဉ်နဲ့အဲ့ဒီကုသိုလ်တရားတွေကိုပြန်ပြီးတော့ပေါ်ဆောင်ဖို့အကြောင်းလေးပဲဖြစ်ပါတယ်เนาะဟိုဆရာမတို့မိတ်ဆွေတို့အားလုံးเนาะကုသိုလ်ဆိုတာတဏ္ဍာကြီးအရှင်းအကြီးမှာကုသိုလ်ဆိုတာပြုခဲ့ပြုတယ်နော်ပြုကြပါလေနော်အဲ့ဒီလိုပဲအကုသိုလ်တွေလည်းပြုခဲ့ပြုတာပဲနော်ကုသိုလ်အကုသိုလ်အဲ့တော့ဘယ်ချိန်မှကုသိုလ်တွေပြုပြီးဘယ်ချိန်မှအကုသိုလ်တွေပြုခဲ့လဲမသိနိုင်ပါဘူးနော်မသိနိုင်ဘူးအဲ့တော့ဆမရီရဲ့ဖြတ်တန်းတဲ့တန်တရာကြီးဟာနော်ဘလောက်တောင်ရှေ့လျားလဲဆိုရင်ဒါဖျားရှင်နော်ဖျားရှင်ရဲ့ပေါ်ချခဲ့တဲ့တရားတော်တွေကိုပြန်ပြီးလေ့လာမှတ်သားတဲ့အခါမှာလူတယောက်ရဲ့တဲ့ဘဝတန်တရာမှာအာဖြစ်ခဲ့မယ်ပေါ့ဘဝတွေရခဲ့မယ်ပေါ့နော်ဥမာလူဖြစ်မယ်နတ်ဖြစ်မယ်ပေါ့တရိစံတွေဖြစ်မယ်ပေါ့နော်စသဖြင့်အဲ့တော့ခန္ဓာတွေရလာပြီးတော့အဲ့ဒီရလာတဲ့ခန္ဓာကိုတဲ့အဲ့ဒီလူတယောက်အတွက်တန်တရာမှာဖြတ်သန်းခဲ့တဲ့ချိန်ကာလရဲ့နော်ဟိုခန္ဓာတွေရဲ့အယိုးပုံကြီးကိုပုံထားမယ်ဆိုရင်တဲ့နော်ယူဇနာပေါင်းနော်8000လောက်မြင့်နေတယ်တဲ့အဲ့တော့ဒီရိုးပုံကြီးကအဲ့ဒီလောက်တော့ပြည့်မယ်ဆိုတော့လူတယောက်ရဲ့ဖြတ်တန်းခဲ့တဲ့တန်တရာမှာဘဝတွေကအများကြီးဖြတ်တန်းခဲ့ရတယ်เนาะအဲ့တော့ဆရာမကအဲ့ဒီဘလို့မှပြန်ပြီးရေတွက်ဖို့ပေါ့နော်မစွမ်းတာလေတန်တရာဆိုတာကိုမပြောတော့ဘဲနဲ့အဲ့ဒီဟိုပြန်ပြီးတော့ရေတွက်လို့ရတယ်ရေတွက်လို့ရတယ်ဆိုတာပြန်ပြီးကြည့်လို့ရတယ်တန်တရာဆိုတဲ့အကြောင်းလေးနဲ့ပဲဆရာမပြောသွားခြင်းပဲเนาะတန်တရာဆိုတော့ဆရာမတို့မှလူဖြစ်လိုက်နဲ့ဖြစ်လိုက်ခွေးဖြစ်လိုက်ငရဲကြလိုက်ပေါ့နော်အစတဖြစ်ပေါ့အမျိုးမျိုးဖြတ်တန်းသွားကြတယ်တန်တရာကြီးရှိတယ်အဲ့ဒီတန်တရာဘဝတန်တရာကြီးမှာအဲဆရာမတို့နော်အတွေ့အကောင်းဆုံးဘဝရရှိခြင်းကတော့ဖခင်ရှင်ရဲ့သာသနာနဲ့ကြုံကြိုက်တဲ့အချိန်ဖခင်ရှင်တတ်တော်ထင်ရှားနော်ပွင့်တော်မူတဲ့ကာလအချိန်တွေနဲ့ကြုံကြိုက်ခဲ့ရပြီဆိုရင်တော့အဲ့ဒီကာလတွေဟာဆရာမတို့မိတ်ဆွေတို့အတွက်အလုံးကိုတန်ဖိုးရှိတဲ့နော်ဘဝကိုရတဲ့အချိန်ကြီးပေါ့ဒါပေမဲ့အခုနော်လက်ရှိကိုဆရာမပြောတာလေးတွေကိုနားထောင်ပေးနေတဲ့ဆရာမတို့မိတ်ဆွေတွေလည်းဆရာမလည်းထုံးရင်တကူတူတူပဲလေနော်ဘုရားရှင်အပေါင်းပွင့်ခဲ့တော်မူတဲ့တတ်တော်ထင်ရှားသာသနာတော်မြတ်ကြီးနဲ့ကြုံကြိုက်ပါပါနော်မလွဲမသွေကြုံခဲ့မယ်ဘာလို့လဲတန်မြာကြီးရဲ့အရှိဘဝတွေများကြီးပဲလေနော်ကြုံခဲ့ပါတယ်တဆုမုတ်တဆုကြုံခဲ့တယ်ဘလောက်ထိဘုရားရှင်တွေကလည်းများခဲ့လဲဆိုတော့အခုဂေါရမဘုရားရှင်ရဲ့သာသနာတော်ဖြစ်တဲ့နော်ဘုရားရှင်မဘုရားရှင်နှစ်ကြိတ်ရှစ်စုပြီးတော့အဲ့ဒီမတိုင်ခင်မှာဘုရားရှင်နော်ဟိုဆန္ဒပြုခဲ့တဲ့အချိန်ကာလဖြတ်သန်းခဲ့တဲ့ဘုရားရှင်မအလုံးစုစုပေါင်း5,100,000နော်ဒီဘက်မှာဖျားရှင်ကသူ့မိသားရှင်ရဲ့တိတ်ကနေပြီးတော့ဖျားစင်စစ်ဧကံဖြစ်မယ်လို့ဆိုပြီးတော့ဗျာဒိတ်တော်ပေးတဲ့အချိန်ကစပြီးဒီဘက်မှာနော်နောက်ထပ်နှစ်ကြိတ်ရှစ်စုပွင့်တယ်အဲ့တော့အဲ့ဒီဖျားရည်ကမကဘူးနော်ပွင့်တော်မူခဲ့တဲ့ဖျားရှင်နေဟာနဲ့ဥပမာပေးရရင်နဲ့ဂင်းကမြစ်ကြီးမှာရှိတဲ့သဲလုံးလေးတစ်လုံးကိုဖျားတဆူလို့မှတ်ယူပြီးတွက်တယ်ဆိုရင်နဲ့အဲ့ဒီဂင်းကမြစ်မှာရှိတဲ့တဲရီမကပွင့်တော်မူပြီးခဲ့တဲ့ဖခင်တွေကတော့ပုံများပါသေးတယ်တဲ့အဲ့တော့စင်နာကြီးပေါ့နော်အဲ့တော့ဖခင်တွေအများကြီးပွင့်ခဲ့တယ်အဲ့ဒီဖခင်တွေနဲ့ရောတဆုမဟုတ်တဆုဆရာမတို့မိတ်ဆွေတို့မကြုံခဲ့နိုင်ဘူးလားကြုံခဲ့နိုင်တယ်ကြုံခဲ့နိုင်တယ်အဲ့ဒီဖခင်ရှင်ဟောတဲ့တရားတွေကိုရောမနာဖြစ်ခဲ့ဘူးလားနာဖြစ်ခဲ့နိုင်တယ်နော်နာဖြစ်ခဲ့ဖို့လည်းရှိတယ်နော်အဲ့ဒီဖခင်ရှင်ကောဆရာမတို့မိတ်ဆွေတို့ပူဇော်မှုလူတန်းမှုရောမလုပ်ခဲ့ဘူးလားလုပ်ခဲ့မှာပဲဒါပေမဲ့ဆရာမတို့မှာဘလောက်တောင်မှနစ်နာခဲ့တယ်ဆိုတော့ဖះရှင်သာသနာတော်နဲ့ကြုံကြိုက်ခဲ့တဲ့အချိန်မှာတော့ဖះရှင်ရဲ့တရားကိုနာကြားပြီးတော့နော်နိဗ္ဗာန်မဲ့ဖို့မျက်မှောက်ပြုတ်နိုင်ဖို့အထီးမကြိုးစားခဲ့ဘူးအသိဉာဏ်မရှိခဲ့ဘူးဝရိယနဲ့ခဲ့တယ်ဆူဆိုင်မှုပြီးအားနေခဲ့တယ်ပေါ့ဒါကြောင့်မလို့ဒီဘဝမှာလူလာဖြစ်တာပေါ့နော်အဲ့တော့အဲ့ဒါပြောချင်တာကဆရာမတို့ဖြတ်သန်းခဲ့တဲ့တန်တရာကြီးကိုဖះရှင်နဲ့ပွင့်တော်မူတဲ့ကာလအိနဲ့ကြည့်မယ်ဆိုရင်တော့မှနော်နဲနော်နော်တန်တရာကြီးမဟုတ်ဘူးရှေ့ဖះနားပါတယ်အဲ့တော့ရှေ့လျားလာတဲ့တန်တရာကြီးမှာဆရာမတို့ကဖ
ဖျားရှင်နေပွင့်ထွန်းတဲ့ချိန်ကာလမှာကုသိုလ်နဲ့အကုသိုလ်ကုသိုလ်ပြုပြီးပေါ့များပါတယ်နော်သာသနာပဆိုတဲ့ချိန်ကာလမှာတော့သီလလည်းမရှိဘူးအဆုံးအမလည်းမရှိဘူးဖြစ်တဲ့အတွက်ကြောင့်ကောင်းမှုနဲ့မကောင်းမှုမကောင်းမှုကများနိုင်တာပေါ့အဲ့တော့ကျွန်မတို့မိတ်ဆွေတို့ဟာဖျားရှင်ရဲ့တတော်ထင်ရှားသာသနာတော်နဲ့ကြုံကြိုက်တဲ့ချိန်အခုလိုဖျားရှင်ခြံခဲ့တဲ့သာသနာတော်နဲ့ကြုံကြိုက်တဲ့အချိန်ကာလတွေမှာတော့ကောင်းသောစိတ်နဲ့ကုသိုလ်တွေအများကြီးလုပ်ဖြစ်ခဲ့ပါလိမ့်မယ်နော်အဲ့တော့ဒါကဘာမှရှိကြလဲဆိုတော့ဆရာမတို့တွေမိတ်ဆွေတို့တွေပူဇော်နေတဲ့တန်ဖိုးတွေဂါထာတော်ကြီးမှာအထင်အရှားရှိနေပါတယ်နော်အဲ့တော့ဖျားရှင်နေပွင့်ထွန်းပေါ်တဲ့နော်အစဉ်အဆက်ရှိနေတာလေဟာနှစ်ကြိမ်ရှိစုသောဖျားတော့ဆရာမတို့ဂေါရမမြတ်စွာဘုရားရှင်ဂေါရမကြီးရဲ့သာသနာတော်ကတော့အခုဆရာမတို့မိတ်ဆွေတို့ခံစားနေရတဲ့သာသနာချိန်เนาะအဲ့ဒီဘုရားရှင်နဲ့တော့အလုံးရှေ့ပိုင်းမှာเนาะပွင့်ခဲ့တာနှစ်ဆက်နဲ့ရှစ်စုနှစ်ကြိမ်ရှစ်စုတော့ဘုရားပြီးရင်9,300,000နှစ်ကြိမ်ရှစ်စုလုံးတော့ဘုရားနောက်ပြီးတော့အဲ့ဒီဘုရားတွေဟာရေတွက်လို့ရပြီမယ်ရေတွက်လို့မရတဲ့ဘုရားတွေကဂင်းကဝါလူသဲစမကပွင့်တော်မူပြီးခဲ့ကုန်တော့ဘုရားအဲ့ဒီဖရာကြီးအဆူဆူပွင့်နေပါလေ။အဲ့ဒီဖရာကြီးရဲ့သာသနာတော်အဲ့ဒီဖရာရှင်နေရဲ့တတ်တော်ထေရှားချိန်ကာလတွေမှာဆရာမတို့မိတ်ဆွေတို့ဟာကြုံကြိုက်ခဲ့ပါမယ်။ကောင်းမှုကုသိုလ်တွေပြုခဲ့ပါမယ်။နော်။အဲ့တော့အဲ့ဒီကုသိုလ်တရားတွေဟာဆရာမတို့ပြန်ပြောင်းပြီးတော့ကုသိုလ်ကိုပေါ်ဆောင်လို့ရတဲ့အချိန်ကာလတွေဖြစ်ပါတယ်။နော်။အဲ့တော့ဆရာမတို့ကဘယ်ချိန်မှငါတို့ဘယ်ကုသိုလ်ပြုခဲ့လဲ။ဘယ်အချိန်မှာဘယ်အမှုတို့ပြုခဲ့လဲဆိုတာမှတ်မှတ်ထင်ထင်မှတ်သားစရာမရှိဒါပေမဲ့မှတ်ကြောက်တင်ပြီးပြောလို့ရတာကဖယားရှင်တို့ရဲ့သာသနာနဲ့ကြုံကြိုက်တဲ့အချိန်ကာလတွေမှာဖယားရှင်တို့ရဲ့အဆုံးအမကိုခံယူပြီးကောင်းမှုကုသိုလ်တွေကိုပြုခဲ့ကြဖြစ်ပါတယ်နော်ဒါကြောင့်မလို့ဆရာမအခုပြောချင်တဲ့ပစ္စုပန်ကုသိုလ်ကျင့်စဉ်နဲ့တန်တရားမှာဖြစ်ပေမှုတဲ့ကုသိုလ်တွေကိုပေါ်ဆောင်ခြင်းဆိုတာဟာနော်ဖခင်အဆူဆူအားပူဇော်ပြီးလက်ရှိပစ္စုပန်အချိန်ကာလမှာမိမိတန်တရားမှာပြုခဲ့မှုသောကုသိုလ်တွေကိုပစ္စုပန်ကုသိုလ်နဲ့ပေါင်းဆက်ပေါ်ဆောင်နိုင်တဲ့သမုဒ္ဒိဂါထာတော်မြတ်ကြီးနဲ့ဖခင်ရှင်နဲ့တော့ယရဏသုံးပါးကိုပူဇော်ခြင်းကုသိုလ်အဋိဋ္ဌံကျင့်စဉ်ဖြစ်ပါလေနော်ဒါလေးကိုတော့အားလုံးကတမုတ်ဒီဂါထာတော်လို့ပြောလိုက်တော့တမုတ်ဒီဂါထာတော်လို့ပြောလိုက်တော့တမုတ်ဒီဂါထာတော်ကြီးကိုလူတိုင်းကသိတယ်လေနော်တမုတ်ဒီဂါထာတော်ကြီးကိုလည်းအဲခလေးတွေအားစာသိပါတယ်ဒါပေမဲ့ဆရာမပြောချင်တာကတမုတ်ဒီဂါထာတော်ကြီးကိုငါတော့တနည်းကိုတမုတ်ဒီဂါထာတော်ကြီးချိန်တထောင်ရွတ်တယ်ဒါမှမဟုတ်ရင်လည်းငါတို့ဟိုနော်108ချိန်ရွတ်တယ်ဘလို့ရွတ်တယ်လဲဘလို့ပူဇော်တယ်လဲနော်ရွတ်ရုံနဲ့မပြည့်စုံပါဘူးနော်တမုတ်ဒီဂါထာတော်ကြီးဒီဂေါရမမြတ်စွာဘုရားရှင်ဂေါရမကြီးနဲ့တကွာ9,100,200ဆိုတော့ဘုရားရှင်တို့ကို၎င်းဂင်းဟာဝါလူသဲစုမကပွင့်တော်မူပြီးခဲ့ကုန်တော့ဘုရားရှင်တို့ကို၎င်းထွတ်ထွတ်သောရှင်တော်မြတ်ဘုရားတို့ဤဟောကြားတော်မူသောတရားတော်ကို၎င်းဘုရားရှင်တို့ဤဘုရားရှင်အပေါင်းတို့ဤတပည့်သားတန်ခါအရိယာသူတော်ရှင်တို့ကို၎င်းနော်ပူဇော်တော်နော်ဘုရားရှိခိုးခြင်းဖြစ်ပါလေပူဇော်ခြင်းရှိခိုးခြင်းဖြစ်ပါလေဒါကြောင့်နော်တမုတ်ဒီဃာရတော်ကြီးကိုတာလီနဲ့နော်တာလီနဲ့ရွတ်ပြီးတော့တမုတ်ဒီအထဝေသစ္စာဒေါ်ရသစ္စာသာသေကေပေါ့ရွတ်ပြီးတော့တစ်ခေါက်ပြီးတော့ကြောက်ဆိုတစ်ချက်ချတယ်ပေါ့ကျမတို့လည်းဒီလိုအဋ္ဌံလေးတွေနော်အများကြီးဆောင်ရွက်ခဲ့ပါတယ်ဒါပေမဲ့နှိုင်းရှင်ကြည့်တဲ့အခါကျလာဒိဋ္ဌံကျင့်စဉ်လို့ဆရာမကပြောလိုက်တာ ਨੇ ကုသိုလ်ကိုတန်လျာကကုသိုလ်ကိုပစ္စုပ္ပန်မှာပြန်ဖော်နိုင်မှုအတွက်ပစ္စုပ္ပန်ကုသိုလ်သည်ကာယခံကုသိုလ်ဝစီခံကုသိုလ်မနောခံကုသိုလ်เนาะကံ၃ပါးပြည့်စုံသောကုသိုလ်ဖြစ်နေရကံ၃ပါးနှင့်ပြည့်စုံသောပူဇော်မှုဖြစ်နေရဒါကြောင့်ဆရာမကအဲ့ဒီတန်မုတ်ဒီဂါထာတော်ကြီးရဲ့ကျင့်စဉ်ကိုဆောင်ရွက်တော့မယ်ဆိုရင်ဖျားကြောင်းတော်ရှေ့မှာလက်အုပ်ချီမုန်းပြီးပူဇော်တာမျိုးကိုဖြစ်စေခြင်းပါတယ်နော်အဲ့တော့ပူဇော်ပုံနဲ့ကံကိုဘယ်လိုပြန်ဖို့ရတယ်ဆိုတာလေးဆက်ပြောမယ်
လက်မောင်းတွေကားထားတော်ကြီးကိုပူဇော်တော့ဆိုရင်ဥစွာပထမဆံမရဲ့နော်ဆောင်ရွက်စေခြင်းနဲ့ဖြစ်စဉ်ပုံစံလေးပါမြတ်စွာဘုရားရှင်ဆံမရဲ့ဂေါရမမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟာနော်ဥစွာပထမနုစဉ်ချိန်ကာလအမျိုးသမီးဘဝမုံညင်းစီကိုနော်လှူပြီးတော့ဘုရားစုကိုပန့်တယ်ဒါပေမဲ့နော်အဲ့ဒီအချိန်မှာပွင့်တော်မူတဲ့ဘုရားရှင်ကအမျိုးသမီးဘဝနဲ့ဘုရားရှင်ဘုရားအဖြစ်စုပန်လို့မရဘူးအမျိုးသားအဖြစ်အရင်စုပန်ဒါမှသာအမျိုးသားဘဝကိုရမှာသာဘုရားစုကိုပန်မှာလို့ဒီလိုမိန့်တော်မူတဲ့အတွက်သူဟာဘုရားရှင်အဖြစ်ကိုစုပန်နိုင်ဖို့အတွက်မုံညင်းစီကိုလှူပြီးတော့အမျိုးသားဘဝကိုရောက်ဖို့စုပယ်။တော့ပြောရရင်တော့ဂေါရမမြတ်စွာဘုရားရှင်ဂေါရမကြီးရဲ့ဖျားဖြစ်လို့ခြင်းစံထရဲ့အခြေခံကြတော့ကုသိုလ်ဖြစ်ပါလေ။အဲ့ဒါဟာမုံညင်းစီကုသိုလ်ဖြစ်ပါလေ။မုံညင်းစီကဘာလို့ဖြစ်လဲဆိုတော့ဘုရားရှင်ရဲ့ကြောင်းတော်မှာစီမီးပူဇော်ဖို့ဖြစ်တယ်။ဒါကြောင့်ဆရာမတို့ကတမောရိဂါထာတော်ကြီးရဲ့အဋ္ဌံကျင့်စဉ်ကိုဆောင်ရွက်တော်မူဆိုရင်မုံညင်းစီစီမီကွက်၃ကွက်เนาะအနည်းဆုံးတော့၃ကွက်ပါเนาะထွန်းညိပြီးတော့ပူဇော်ဖို့လိုပါတယ်ဆရာမကတော့၃ကွက်ပူဇော်ပါတယ်အဲ့တော့မုံညင်းစီကို၃ကွက်ပြင်ဆင်မယ်ပြင်ဆင်ပြီးတော့မုံညင်းစီစီမီကိုညှိမယ်ပြီးရင်တော့ဖျားရှစ်ခိုးမယ်၅ပါးတိလခံယူပါမယ်เนาะပြီးရင်တော့အခြားမိမိအစီအစဉ်တိုင်းတမောတိဂါထာတော်ကြီးကိုအရင်ပူဇော်ရင်လည်းပူဇော်ဒါမှမဟုတ်မိမိပူဇော်နေကြမူလရုပ်စုဆောင်ရွက်နေကြဟာလေးကိုဆောင်ရွက်မယ်ဆိုတော့ဆောင်ရွက်ပါအဲ့တော့နော်ဒီတမောတိဂါထာတော်ကြီးနဲ့ပတ်သက်ပြီးဆောင်ရွက်မယ်ဆိုရင်တော့ဘုရားရှင်ငါးပါးတိလခံယူပြီးတဲ့နောက်နော်အရှင်မြတ်စွာဘုရားတပည့်တော်ဒီမြတ်စွာဘုရားရှင်ဂေါရမြတ်ကြီးနေတဲ့ဘဝတရားတော်အမြတ်တန်ခါတော်အရှင်မြတ်အပေါင်းတို့ကိုပူဇော်ပါယူဘုရားယခုခါတွင်ဂေါရမမြတ်စွာဘုရားရှင်နှင့်တကား၅သိန်း၁၂000နှစ်ကျင်းရှိစုံသောဘုရားရှင်တို့အား၎င်းဂိင်္ဂဝါလူတဲသမကပွင့်တော်မူသောဘုရားရှင်တို့အား၎င်းရှင်တော်မြတ်ဘုရားတို့ဟောကြားတော်မူခဲ့သောတရားတော်မြတ်ကို၎င်းမြတ်စွာဘုရားရှင်ကိုရမြတ်အပေါင်းတို့ဤတပည့်သားတန်ခါအရိယာသူတော်စင်ယဟန္တာရှင်မြတ်အပေါင်းတို့ကို၎င်းဤစီမီတို့ဖြင့်ထွန်းညိ၍ပူဇော်ပါ၏ဘုရားနော်ဒါကတနည်းနောက်တနည်းကဂေါရမမြတ်စွာဘုရားရှင်ဂေါရမကြီးနုစဉ်ချိန်ကာလဖျားအဖြစ်တော့အဋ္ဌကံပြုတ်တန်ရန်အတွက်ဥစွာပထမသောစိတ်မှာယေရှုစုပန်းရာဤအခြေပြုတ်သောကုသိုလ်ဖြစ်သည့်မုံညင်းစီကုန်တမိတော်သည်စီမီဖြင့်ထွန်းညှိ၍ဂေါရမပွင့်ထွန်းပေါ်လာသောဂေါရမမြတ်စွာဘုရားရှင်ဂေါရမကြီးမှာအစပြု၏မာသိန်တောင်းနှထောင်းနှစ်ချိတ်ရှစ်စုံသောဘုရားရှင်တို့အားထွန်းညိပူဇော်ပါ၏ဘုရားဂင်းအားဝါလူတသမကပွင့်တော်မူခဲ့ပူသောဘုရားရှင်တို့အားလည်းဤစီမီဖြင့်ထွန်းညိပူဇော်ပါ၏ဘုရားရှင်တော်မြတ်ဘုရားတို့ဤဟောကြားတော်မူခဲ့သောတရားတော်မြတ်ကိုလည်းဤစီမီဖြင့်ထွန်းညိပူဇော်ပါ၏ဘုရားအရှင်မြတ်ဘုရားတို့ဤတပည့်သားတန်ခါအရိယာသူတော်စင်ယန္တာရှင်မြတ်ပေါင်းတို့ကိုလည်းဤစီမီဖြင့်ထွန်းညိပူဇော်ပါ၏ဘုရားဆိုပြီးတော့နော်မုံညင်းစီစီမီကိုထွန်းညင်းပြီးနော်တမုတ်ဒီဂါထာတော်ကြီးမှာပါဝင်တဲ့ဘုရားရှင်နဲ့တကွာတရားတော်ညတန်းကတော့ရှင်မြတ်ဒီကိုပူဇော်ခြင်းကုသိုလ်အရင်ပြုလုပ်ပါမယ်နော်ပြီးရင်တော့အရှင်မြတ်တို့ဘုရားတပည့်တော်ဒီဘုရားယရဏတရားယရဏတန်းကယရဏဒီပူတော်ယရဏမြတ်သုံးပါတို့ကိုတမုတ်ဒီဂါထာတော်ကြီးရွတ်ဆိုလျက်โยเตสวาชิโคปูโซกรอบายิพะยาสุบิรอละอุฉีบีนโมตัตตะกะอสฉีลุตัมมุติกาถาโรจิโกอะเตอฉาอะเลอะเนโกฉิงโกกะย่อปวาตะเรเสปูโซจินปิบาဖြစ်ပါတယ်နော်ကဲကိုပူဇော်လို့ပြီးသွားပြီဆိုတဲ့အခါမှာအရှင်မြတ်စွာဘုရားတပည့်တော်သည်ဘုရားရှင်နှင့်တကားဓမ္မတရားတော်မြတ်တန်ခါတော်ရှင်မြတ်တို့အားရည်မှန်း၍တမုတ်တွင်ဂါထာတော်မြတ်ကြီးဖြင့်ရော့ပွားတရေဆဲပူဇော်ရှိခိုး၍ပြီးမြောက်ခဲ့ပါသည်ဘုရား
အရှင်ဖုရားရှင်လျာလှပါတော့ဘဝတန်တရားကြီးတွင်တပည့်တော်သည်တခုသောဘဝတကွေ့သောဘဝ၌ဂေါရမမြတ်စွာဘုရားရှင်ကိုရမြတ်ကြီးတည်း၎င်းငါသိန်းတသောင်း2000နှစ်ကျင့်ရှစ်စုံသောဘုရားရှင်တို့မှ၎င်းဂင်းငါဝါလူသေးဆုံးအကပွင့်တော်မူခဲ့ဘူးသောဘုရားရှင်တို့မှ၎င်းတဆူသောရှင်တော်မြတ်ဘုရား၏တတ်တော်ထင်ရှားသာသနာတော်မြတ်ကြီးနှင့်ကြုံကြိုက်သောအချိန်ကာလ၌တပည့်တော်သည်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားတော်မူသောဝိပဿနာတရားတော်တို့ကိုကိုတိုင်းကိုကြနာဖြင့်ဆက်ဆက်နာကြွင့်ရရှိသောအချိန်ကာလ၌ဝိပဿနာတရားတို့ကိုကောင်းစွာသိဉာဏ်နာလည်ခဲ့သောတရားသိဉာဏ်တို့သည်ကယခုဘဝဝိပဿနာတရားတို့ကိုလေ့လာနာကြားကြင်ကြံပွားများအထုတ်သောအချိန်ကာလ၌ထိုတရားအသိဉာဏ်တို့သည်အင်အားကြီးမားသောတရားအသိဉာဏ်အထောက်ပံ့ကောင်းဖြစ်ရပါစေတာတာဒုတာဒုတာဒုဒါဟာဘဝတစ်ခုရတဲ့အချိန်ကာလမှာအရေးအကြီးဆုံးဖြစ်တဲ့တန်တရားကလွတ်မြောက်ရလွတ်မြောက်ကြောင်းဖြစ်တယ်။ဝိပဿနာတရားကျင့်ဉာဏ်ပွားများအထောက်တဲ့အချိန်ကာလမှာမိမိသိခဲ့မှုနဲ့နားကြားခဲ့မှုနဲ့တရားအသိဉာဏ်တွေကိုအခုလက်ရှိအချိန်ကာလပြဿုပ်ပံမှာတမုတ်ဒီဂါထာတော်ကြီးနဲ့ဖယားရှင်အပေါင်းတို့ကိုပူဇော်ပြီးတရားကုသိုလ်ကိုပြန်ပြီးဖော်ဆောင်တာဖြစ်ပါလေ။เนาะအဲ့ဒါပြီးရင်နောက်တစ်ခါရှေလျာလာပါတော့ဘဝတန်လျာကြီးတွင်တပည့်တော်သည်တခုသောဘဝတခုသောဘဝ၌ဂေါရမမြတ်စွာဖယားရှင်နဲ့တကားငါသိန်းတသောင်းနှစ်ထောင်နှစ်ကျင့်ရှစ်စုံသောဘုရားရှင်တို့မှ၎င်းဂင်းငါဝါလူသေးစုမကပွင့်တော်မူခဲ့သောဘုရားရှင်တို့မှ၎င်းတဆူသောရှင်တော်မြတ်ဖျား၏သက်တော်ထင်ရှားသာသနာတော်မြတ်ကြီးနှင့်ကြုံကြိုက်ခိုင်းမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကိုတိုင်ကိုကြပူဇော်လူဒန်းတွင်ရရှိသောအချိန်ကာလ၏ဒါနကုသိုလ်ဖို့ပါကားတို့ဒီကယခုဘဝဝိပဿနာတရားတို့ကိုကြင့်ကြံပွားများအားထုတ်သောအချိန်ကာလ၌စီဝါငွေကြီးဥစ္စာတို့ကြောင့်စိုးရိမ်ကြောင်းကြာတောင်းတရာခြင်းမှကင်းစေသောဒါနကုသိုလ်အထောက်အပံ့ကောင်းဖြစ်ရပါစေသာသာဓုသာဓုသာဓုရှင်ထဲမှာဟိုးဘဝတန်တရားအဆက်ဆက်ကိုပြန်ပြီးတွေးကြည့်လိုက်ပြီးကိုတကယ်ဘုရားရှင်နဲ့ကြုံခဲ့ဘူးပါလေတတော်ထင်ရှားဘုရားရှင်မြတ်တို့ရဲ့သာသနာတော်နဲ့ကိုယ်ကိုယ်တိုင်ကြုံခဲ့ဘူးပါတယ်ဘုရားရှင်တို့ဟောကြားတော်မူခဲ့တဲ့ဝိပဿနာတရားတွေကိုလည်းကိုယ်တိုင်နာကြားခဲ့ဘူးပါတယ်အဲ့ဒီအချိန်မှာမိမိရဲ့ကံဉာဏ်ဝိရိယအားနည်းနေလို့တရားကိုနာကြားခဲ့လို့မြတ်စွာဘုရားရှင်ရဲ့အသိဉာဏ်ကြီးနဲ့မြတ်စွာဘုရားရှင်ရဲ့အတန်တော်ကြီးနဲ့ဟောကြားခဲ့တဲ့တရားတော်ကိုထိုးထိုးထွင်းထွင်းသိမြင်နာလည်ခဲ့ပေမဲ့တရားအပေါ်မှာစူးစိုက်တဲ့ဉာဏ်ကိုမသုံးခဲ့လို့ဆရာမတို့မိတ်ဆွေတို့အခုဘဝမှာဒုက္ခပေါင်းများစွာနဲ့ဘဝဆိုတဲ့ခန္ဓာဒုက္ခကြီးကိုရခဲ့ကြတာပါနော်ဒါကြောင့်မလို့ဆရာမတို့မိတ်ဆွေတို့ဘာသူမှမလွတ်ဘူးနော်ကုံကုံပြောမယ်အခုအချိန်တိရစ္ဆာန်ဖြစ်နေတဲ့တိရစ္ဆာန်လေးတကောင်းအောင်ဖယားရှင်ပွင့်ထွန်းတဲ့အချိန်ဖယားရှင်သာသနာတော်နဲ့เนาะတတ်တော်ထင်ရှားသာသနာတော်နဲ့ तू ကြုံနိုင်နေကြုံလဲကြုံခဲ့လိမ့်မယ်ဒါပေမဲ့အဲ့ဒီအချိန်မှာ तू ဒီလူဖြစ်နေလားနတ်ဖြစ်နေလားတိရစ္ဆာန်ဖြစ်နေလားပဲမသိတာပေါ့เนาะအဲ့တော့အဓိကကတော့ဖယားရှင်သာသနာတော်နဲ့ကြုံကြိုက်တဲ့အချိန်ဖယားရှင်တတ်တော်ထင်ရှားသာသနာတော်နဲ့ကြုံကြိုက်တဲ့အချိန်မှာအသိဉာဏ်ရှိတဲ့
နတ်ဘဝလူဘဝရရှိနေဖို့တော့လိုလာပေါ့ဒါပေမဲ့ဆရာမတို့တွေမှာဘလောက်တောင်ရှည်တဲ့တန်တရာကြီးလဲဆိုရင်ဆရာမတို့ရဲ့ခေါရမမြတ်စွာဘုရားရှင်ကိုရမြတ်ကြီးနော်ပါရမီတော်တွေဖြစ်ကျင်ခဲ့ရတာလေးသိမ့်ချိန်နဲ့ကဘာတသိမ့်အဲ့တော့သိမ့်ချိန်ဆိုတာခဏထားလိုက်ကဘာတသိမ့်လို့ပြောတဲ့အတွက်ကဘာတကဘာရဲ့အချိန်ကိုဆရာမပြောခဲ့ဘူးပါလေနော်ကဘာတကဘာကိုကြာတဲ့အချိန်ကိုမှန်းမိအောင်လို့ပညာရှင်တွေကပြောပြထားတာကိုရောင်ကြီးတစ်ခုကိုစောင့်လိုက်ပါတဲ့အလျားရှိယူဇနာနော်အနံရှိယူဇနာအမြင့်ရှိယူဇနာရှိတဲ့ကိုရောင်ကြီးတစ်လုံးကိုစောင့်လိုက်ပါတဲ့ရှိယူဇနာဆိုတော့နော်တယူဇနာမှာတယုဇနာမှာ၈မိုင်လည်းပြောတယ်၁၂မိုင်လည်းပြောတယ်ဆိုကြပါစို့၈မိုင်နဲ့ပဲတွက်ပါเนาะအဲ့တော့ရှင်းယုဇနာရှိတဲ့เนาะ၈မိုင်ရှိတဲ့ကိုယ်တော်ကြီးအလျားအနံအမြင့်ပေါ့เนาะတယုဇနာမှာ၈မိုင်ဆိုရှင်ဟိုရှင်းဟို၈မိုင်တော့မတော့ဘူးเนาะ60နဲ့4မိုင်ပေါ့เนาะအဲ့ဒီလောက်ရှိတဲ့ကိုယ်တော်ကြီးဆောက်လိုက်ပါတဲ့အဲ့ဒီကိုယ်တော်ကြီးတဲ့ကိုတဲ့အနှစ်တရာအနှစ်တရာနော်တစ်နှစ်မဟုတ်ဘူးအနှစ်တရာကြာရင်နဲ့နှမ်းစီပြီးတစိပြထဲလာလိုက်တဲ့နောက်ထပ်အနှစ်တရာကြာမှအဲ့ဒီကိုယ်တော်မဲကိုနောက်ထပ်နှမ်းစီတစိပြထဲတဲ့အဲ့ဒီကိုယ်တော်ကြီးထဲမှာနှမ်းစီတွေပြည့်သွားတဲ့အချိန်လောက်ထိကဘာတကဘာရဲ့အချိန်မှာကြာပါလေတဲ့အဲ့တော့ဆရာမတို့မိတ်ဆွေတို့တော့ကဘာတကဘာမှာတကဘာပဲရှိသေးတယ်နော်တကဘာမှာဘဝပေါင်းဘလောက်ဖြတ်တန်းခဲ့ပြီလဲနော်ဘဝပေါင်းဘလောက်ဖြတ်တန်းခဲ့ပြီလဲခန္ဓာပေါင်းဘလောက်ရခဲ့ပြီလဲအဲ့ဒီလိုပဲအချိန်နဲ့အကြာကြီးဖြတ်တန်းခဲ့တဲ့အဲ့ဒီတန်တရာကြီးမှာပွင့်တော်မူပြီးခဲ့တယ်နော်ဆရာမတို့ ਨੇ အနည်းဆုံးဂေါရမမြတ်စွာဘုရားရှင်ပြီးရင်ဘုရားရှင် ਨੇ ဆက်ရက်ဒီဘက်မှာ9,200,200,800စုပုံတော့ဖျားရှင်ပြီးရင်ဟိုဘက်မှာနော်ဒါရေတွက်ဖို့ခက်ခဲပါတယ်ဆိုတော့ဖျားရှင်တွေကဂင်းကဝလူနော်ဂင်းကညစ်ပိုင်ရှိနေတဲ့သဲတွေရဲ့သဲမှုံတမှုံကိုဖျားတဆုနဲ့တွေ့ရင်တော့အဲ့ဒီသဲမှုံထဲများတဲ့ဖျားတွေဟုတ်ပြီဆရာမတို့တန်တရာမှာဖြတ်တန်းခဲ့ရတဲ့အချိန်နေရာလည်းအများကြီးပဲပွင့်တော်မူခဲ့တဲ့ဖျားတွေကလည်းအများကြီးပဲဖျားတဆူတဲ့ရဲ့တတော်ထင်ရှားသာသနာတော်နဲ့တစ်ချိန်ပဲကြုံခဲ့မယ်လို့မထင်နိုင်တတော်ထင်ရှားဖျားရှင်ရဲ့သာသနာတော်နဲ့အချိန်ပေါင်းများစွာလဲကြုံခဲ့ပြီကြုံခဲ့ကြမှာနော်အဲ့တော့အဲ့ဒီလိုကြုံခဲ့တဲ့အချိန်ကာလမှာဟုတ်ပြီနေပြန်ကိုမျက်မှောက်မပြုတ်နိုင်ခဲ့ဘူးကဲဒါပြီးပြီးခဲ့ပြီနော်ပြီးခဲ့ပြီဒါတွေဘာမှပြန်ပြီးတော့လဲနောင်ထရနိုင်လို့မရဘူးအဲ့ဒီနောင်ထကိုဒီဘဝမှာပြန်သုံးချရတော့မှာပေါ့အဲ့တော့ဆရာမတွေအမျက်ထုတ်ပါမှာဗာလေတန်တရာမှာဘုရားရှင်ရဲ့သာသနာတော်ကြီးတက်တော်ထင်ရှားသာသနာတော်ကြီးနဲ့ကြုံကြိုက်ခဲ့တာတောင်းမြတ်စွာဘုရားရှင်ဟောခဲ့တဲ့တရားကြောင့်ချက်ချင်းဆိုသလိုအသိဉာဏ်ပွင့်လင်းပြီးနိဗ္ဗာန်ကိုမျက်မှောက်ပြုတဲ့သောတာပတိမေတ္တရာမိမေအနာဂတ်မိမေအရထမက်ကိုမရောက်ခဲ့ဘူးသို့တော်ဘုရားရှင်ဟောတဲ့တရားတော်ကိုနာကြားခွင့်ရရှိပြီးအော်ဒါကယုတ်ဒါကနာမလားဒါဟာခန္ဓာ၅ပါးပါလား။အိုခန္ဓာကြီးကဘရဝိတေသောအဘောဝါယောဓာတ်ကြီး၄ပါးပဲဖွဲ့စည်းထားပါလားဆိုတဲ့အသိလောက်တော့ဆရာမတို့သိခဲ့ကြတယ်။သိကိုသိခဲ့ကြတယ်။ဘုရားရှင်ရဲ့တရားကိုဘုရားရှင်ကိုယ်တိုင်ဟောတဲ့ချိန်မှာနာကြားခွင့်ရတဲ့ပုဂ္ဂိုလ်ကြီးနော်။သိကိုသိခဲ့တယ်။အဲ့ဒီလိုသိခဲ့တဲ့အသိဉာဏ်တွေဟာပိတ်နေတယ်၊မှောင်နေတယ်။ဘာဖြစ်လို့လဲ။ဈာထဲမှာဘဝတွေဘဝတွေဘဝတွေကဘာဖြစ်နေလဲဆိုတော့နော်ငရဲကိုရောက်သွားလိုက်တရိစ္ဆာန်ဖြစ်လိုက်နော်လူဖြစ်လိုက်ဟိုနတ်ဖြစ်တာနဲ့လူဖြစ်တာတော့နဲနိုင်တာပေါ့နော်အဲ့တော့အမောင်ဘဝကြီးအမောင်ဘဝကြီးအများကြီးဖြတ်တန်းခဲ့တဲ့အတွက်ဘုရားရှင်ဟောခဲ့တဲ့တရားကိုကိုယ်တိုင်နာကြားခွင့်ရရှိပြီးသိထားတဲ့အသိတွေဟာအမောင်ပိုက်နေလို့မမှတ်နိုင်ဘူးမမှတ်နိုင်မေ့နေကြတယ်အားလုံးအဲ့တော့ဆရာမတို့ကဘာလုပ်လဲဆိုတော့ဘယ်ဘုရားရှင်လက်ထက်ကဘယ်ဘုရားရှင်ဟောတဲ့တရားကိုနာကြားခွင့်ရပြီးအဲ့ဒီတရားအသိဉာဏ်လေးခေါင်းလေးကိုရောက်ခဲ့လဲဆိုတာလေအစမဖော်နိုင်တဲ့အတွက်ဆရာမတို့ဒီဂေါရမမြတ်စွာဘုရားရှင်ကိုရမေကြီးမှာအစပြည့်၍9,200,200ဆိုပုံတော့ဘုရားရှင်တို့နဲ့တကွာဒ
kính nào vào lúc đấy xong mà cả quên nó mua cái bút tóc nhát xin ở lâu sầu nhé tất cả thi sang ta ta nào rồi cô tài tệ bị xả mà rồi đấy nó thì cô đủ tiền kho sắm cho à cô đủ lấy đâm mà tay ra cô nó nắm cả đà na cô đủ đà đi cô tiền kho sắm đà na cô đủ cô ba thiên lô kho sắm nào đấy lo ba trăm mà hô hô mà hô hô à cô xả mà rồi mấy sợi đi chốt mấy sợi đi kêu là nó học đi lâu quá nó tâm trạng uy bất tận đại gia rồi cô ở trên âm châu này đại gia này gia đình làm ná nó xa lì rồi phát chi nó số mấy sao thì sao phát được khay này phong một bộ rồi cô lôi trên này hà lì rồi dạy cái lại phát là đấy đại lì phát bỏ nó sao được thế mà cho đấy thà cha rồi ở trên này cha mà lâu mà cha bao nhiêu ở trên này rồi mấy ta sự xa quê này gì ở đây lâu này nhà đấy đấy thì bên mà lâu mà nó mà lâu mà ấy đó sáu nguyên này gì mà phụ huynh cháu cha đóng đà nhà chiến mà dọn lên đà này anh nhá thì bên mà ở trên bên này về bên đấy mấy bạn nào cháu đây nhá quý bạn nào đây nhá trên trời qua nhà ở trong này bộ ấy là một tất cả đủ à nó ấy đó ô lũ chàng lại đó hô hô chú cái này cô tôi đi bộ mà khăn xa vào thì sao mà làm này mà chết này bà này xây nhà mà lấy rồi xây mà rồi bây giờ xin nhé tất cả thiên sa ta ta na đồ mà chú kể to cô tôi đồ à khu nhất mạo chú sốc bản trên cả năm bên lề bò bò chú bê là gì bộ thì nhất xóa bây giờ xin cô rồi nhất chí ta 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 na đồ mà nhớ sốc mà kể to tây á đồ nhé, à cứ lấy gì ta cái nào đồ mà, xong mà kẹt đó, nó tây á đồ, đa đi cô cô trang cô cha, trên trang qua mẹ à thôi mẹ, à mình thôi kiện lê la na cha mẹ, ai đi lục tiêu lục gì tiêu lục ta lọ, cô nào cả, ta mới đi cả thà rồi chứ nè, thấy á, à su su cô cô cho biết, nó, ta cái nào, thấy á xin nhé, tất cả thiên sa ta cái nào đồ mà, tiêu kẹt đó. Đà nà khu tù à bộ bà gà rô tì gà à khu lè xì kia sâu bèn kè mà thiên xa xua phép bò là lê bà nhìn nó phép bò là lê xua tù mà rô kèn xì kì tà nó mà xì kè đà nà khu tù tì bò wang bò xì à chóng xì đà bì mê tù ạ tay mà kêu kè lê đà nà khu tù xì à mà rô kèo nì ra đi hồ bà lô khom lê xua rô bè hà gô ưu tì thà rà lê xua rô phải xin tất cả thiên sa cả là, ai cả là ưu tiên thà là lưu đan trong này này nó, à ngã đâu rồi, tao mới biết đấy, ngã đâu rồi, phải xin nhé tất cả thiên sa ta đàn này trong phạm là mà tùy bạn này, trong này lưu đan trong này, xem mà cứ nào cho bị ó, nó, à cứ chơi mà xem mà nhớ gì chơi mà nhìn nhìn ra đấy, tất cả sản lý định trong, tôi nói là phải xin nhé tất cả thiên sa ta đàn à chơi này trong trái khơi lên đã biết mấy đứa em chơi mà lúc chơi là lát chơi là trai sành chơi là ra đâu mà tính này, nó ê đâu xem ai rồi đi, à cô thì bảo wow, đang đây nhà mà, phải xin nhé, ta đã nói rồi nè, trông trai khai để chơi mà, lúc chơi khai vậy là, đã mong muốn gì, nếp chơi đi là phía xin nhé đeo ngủ nà chá lù dây nè đeo bê nà chá gây yên à phía xin ngủ cô rãnh cô chá đeo bê bù sô lù đem chá gây yên là sô đà à cô đi bố á yết đình bù nè nhé mi sàn thô bì chì lù yà lì hả chá lù lì đi bố á mà dạy ra nà tâu mà cô chì nhô yô tê xoan bù sô xì khô u khai cổ rõ lì tò bố cổ rô đi bố á yên à thông dễ dễ bao nhiêu là lúc đó thì bỏ qua mà nó phải ăn xong ô đảm bảo thì ăn rồi cô tăng ăn rồi xem nhé được chủ đề lên nhà sản phụ sản này trên sức khỏe này trên lưu trên này trên làm chết nó nào được không bỏ qua tăng này mà tất cả thiên sa nhà sản phát triển của làm nhà chi ấy với bắt đầu nào thì ăn hoa trái mùa cô cô trái cô trái nào phiền sát sát nào cha quỳ giá sĩ đệ chế này ngã phiền mà phiền khai vậy là
လက်ရှိအခြေအနေနဲ့ပြန်ပြီးသုံးသပ်လက်ရှိအခြေအနေမှာတရားတန်ကြားလိုက်တရားတန်ဆိုတာလေဟိုရွေးပြီးတော့နည်းနည်းလေးခွဲပြောမယ်နော်နိဗ္ဗာန်အောင်ကြောင်းဝိပဿနာတရားတွေကိုဟောကြားပေးတဲ့တရားတန်ကိုကြားရင်နားဆွင့်လိုက်ဩဟုတ်ပါလားဩမှန်လိုက်တာကောင်းလိုက်တဲ့တရားအဲ့လိုဖြစ်နေရင်ပဲသိကြတယ်တစ်ချိန်တဘဝနော်တတ်တော်ချင်းရှာမြတ်စွာဘုရားရှင်ရဲ့ဟောကြားတော်မူတဲ့နိဗ္ဗာန်အကြောင်းတရားကိုနာကြားဝင်ရရှိခဲ့တဲ့သူဖြစ်တယ်အဲ့ဒီတရားရဲ့တရားအရအသိဉာဏ်ကိန်းဝင်နေတော်သူဖြစ်ဒါကြောင့်ဝိပဿနာတရားနဲ့သက်ဆိုင်တဲ့တရားတန်ကိုကြားလိုက်တာနဲ့ဟဲဆိုနားဆွင့်ဉာဏ်မမိရင်ဉာဏ်မိတဲ့တရားကိုရွေးပြီးနားထောင်အဲ့ဒီတရားတန်ကိုနားထောင်လိုက်ကြားလိုက်တာနဲ့ရှေ့ကိုတိုးလာတယ်နောက်ဆုံးတော့ဆရာမပြောတဲ့တရားသည်နော်ဟိုဟာမဟုတ်ဘူးနော်ပုံမြင်လေးတွေပြောတဲ့တရားကိုပြောတာမဟုတ်ဘူးနော်တကယ်အလုတ်တရားတကယ်အလုတ်တရားကိုစိတ်ဝင်စားနေပြီဆိုရင်ဖယားရှင်ရဲ့သာသနာတော်မှာဖယားရှင်ဟောခဲ့တဲ့နိဗ္ဗာန်အကြောင်းတရားကိုနာကြားခွင့်ရရှိခဲ့တယ်အဲ့ဒီတရားရဲ့အသိဉာဏ်ကိုရခဲ့ဒါပေမဲ့တရားတူတရားမြတ်ကိုတော့မရခဲ့လို့သောတာပန်ထိမရောက်ခဲ့လို့တရားကံထိမရောက်ခဲ့လို့ဒီဘဝဒုက္ခတော်ထဲမှာเนาะဘဝလာဖြစ်ကြတယ်ဟောဟုတ်ပြီအဲ့တော့ဆရာမပြောချင်းနဲ့เนาะသစ္စာပံကုသိုလ်ကျင့်စဉ်နဲ့တန်တရားမှာပြုတ်ခဲ့ဘူးသောကုသိုလ်တွေကိုဖော်ဆောင်ခြင်းဆိုတာဆရာမပြောချင်တာတရားဘာဝနာကုသိုလ်ဒါနเนาะကုသိုလ်နှစ်မျိုးကိုပြောချင်ဖြစ်တယ်ဟမ်ဒါကြောင့်ဆရာမကပြောတဲ့အားလေးကိုအဓိကကြားတာလေးပြန်ပြီးတော့เนาะဆရာမပြောပြချင်ပါတယ်တမုတ်ဒီဂါထာတော်ကြီးကိုနော်အသေးချာကိုးချိန်ကိုကပူဇော်ကြမှာဖြစ်တယ်။တမောတွေဂါထာတော်ကြီးကိုမပူဇော်ပြီးမှပြုတ်လို့ရမယ်။ကုသိုလ်ကတော့မုံညင်းစီနဲ့စီမီသုံးကွက်ထွန်းညီပြီးပူဇော်မယ်။နော်ပူဇော်တဲ့နေရာမှာမြတ်စွာဘုရားရှင်ကိုရမြကြီးနုစဉ်အချိန်ကာလဖယားအဖြစ်တော့စိတ်မှာယေရှုစွပန်နှိုင်ရန်အတွက်အခြေပြုတော့ကုသိုလ်ဖြစ်သည်နော်ဒီလိုပြောရမယ်နော်မုံညင်းစီအောင်စီမီးဖြစ်ထွန်းညွေပွင့်ထွန်းပေါ်တော်မူလာသောဂေါရမမြတ်စွာဘုရားရှင်ဒီနေ့တော်ငါးသိန်း12,000နှစ်ကျိတ်ရှစ်စုကုန်သောဘုရားရှင်တို့အားပူဇော်ပါ၏ဗျာရှင်တော်မြတ်ဘုရားတို့ဤဟောကြားတော်မူသောတရားတော်မြတ်ကိုလည်းဤမုံညင်းစီစီမီးတို့ဖြင့်ထွန်းညွေပူဇော်ပါ၏ဗျာဖျားရှင်တို့ဤတပေသားတန်ဃာအရိယာသူတော်စင်ယန္တာရှင်မြတ်အပေါင်းတို့ကိုလေဤမုံညင်းစီစီမီတို့ဖြင့်ထွန်းညိပူဇော်ပါ၏ဖျားဂင်းငါဝလူနော်တဲသမကဖွင့်တော်မူပြီးတဲ့ကုန်တော်ဖျားရှင်တို့ကိုလေဤစီမီဖြင့်ထွန်းညိပူဇော်ပါ၏ဖျားအဲ့တော့ဖျားနော်ဖျားရှင်ကိုလည်းပူဇော်မယ်တရားကိုလည်းပူဇော်မယ်တန်ဃာကိုလည်းပူဇော်မယ်ပေါ့နော်တရားကိုစီမီကိုဖျားရှင်နဲ့တကွာငင်္ဂဝလူတဲဆုံးကပွင့်တော်မူသောဖျားရှင်တို့ကိုလည်းပူဇော်ပါတယ်ဓမ္မတရားတော်မြတ်ကိုလည်းပူဇော်ပါတယ်နော်ဖျားရှင်တို့ခေါ်ကြတော်မူခဲ့သောဓမ္မတရားတော်မြတ်ကိုလည်းဤစီမီတို့ဖြင့်ထွန်းညီပူဇော်ပါတယ်ဆိုပြီးတော့ပူဇော်မယ်ပြီးသွားရင်တမုတ်ဒီဂါထာတော်ကြီးကို၉ချိန်ပူဇော်မယ်နော်ပူဇော်တဲ့နေရာမှာဆရာမဖြစ်လို့ဒါကတော့မိမိရဲ့အိမ်ဓမ္မမဟုတ်ရင်လည်းဖျားစီပထိုးရပါတယ်ဖျားရှင်ရဲ့ရှေ့မှာဖြစ်နေလို့လို့ပါတယ်နော်ဖျားရှင်ရဲ့ရှေ့မှာမြတ်စွာဘုရားရှင်ကိုနော်ဂျိုသိဂါရဝအပြစ်အဝနဲ့လက်အုပ်ချီမိုးပြီးတမုတ်ကြီးဂါထာတော်ကို၉ချိန်ပူဇော်ရမှာဖြစ်တယ်နော်ပူဇော်ပြီးသွားပြီဆိုရင်တော့တမုတ်ကြီးဂါထာတော်မြတ်ကြီးကိုရွတ်ပွားတရေဆယ်လည်းဖယားတရားတန်ဃာရိကုသောယရဏသုံးမအာယုသေစွာရှ िख ို့ကုသောကြောပါ၏ဖယားတရိထားဝလူရာကဤသို့ရှ िख ို့ပူဇော်ကြောရသောအကျိုးအားကြောင့်လို့မပြောပါနဲ့နော်အပေးအယူစကားဖ
ဖြစ်သွားမယ်เนาะကတော့ရတဲ့အထိုးကြောင့်ဒါပြန်ဖြစ်ရပါစေလို့မဟုတ်ပါเนาะအဲ့တော့ကတော့ပြီးသွားပြီဆိုတာနဲ့ဘာဆက်ပြောရမလဲဆိုတော့ရှင်လျာလှပါတော့ဘဝတန်တရာကြီးတွင်တပြည့်တော်သည်တခုသောဘဝတခွေသောဘဝ၌ဂေါရမမြတ်စွာဘုရားရှင်ကြီးနဲ့တော့ငါးသိန်းတစ်သောင်းနှစ်သောင်းနှစ်ကျင့်ရှိဆုံးသောဘုရားရှင်တို့ဒီ၎င်းဘုရားရှင်တို့မှ၎င်းကိင်္ဂဝလူသဲသမကပွင့်တော်မူခဲ့ဘူးသောဘုရားရှင်တို့မှ၎င်းတဆူသောရှင်တော်မြတ်ဘုရားဤတတ်တော်ထင်ရှားသာသနာတော်မြတ်ကြီးနှင့်ကြုံကြိုက်ခါ၏မြတ်စွာဘုရားရှင်ကိုရမြတ်ကြီးဟောကြားတော်မူသောနိဗ္ဗာန်ရောက်ကြောင်းဝိပဿနာတရားကောင်းတို့ကိုတပည့်တော်သည်နားဖြင့်ဆက်ဆက်နားကြားခွင့်ရရှိသောအချိန်ကာလဤတရားအသိဉာဏ်တို့ဒီကယခုဘဝဝိပဿနာတရားကျင့်ဉဏ်ပွားများအထုသောအချိန်ကာလတဲ့အချိန်ကာလအတွင်းထင်ရှားသောတရားအသိဉာဏ်ဖြစ်လို့ဖြစ်ရပါစေသာတရားအထောက်ပံ့ကောင်းဖြစ်ရပါစေသာเนาะအဲ့ဒီလိုပဲဒါနကုသိုလ်အပြည့်လည်းပဲခုနကအစအပြန်ပြောเนาะဘဝတွေကတူချင်မှတူမယ်အကြောင်းအရာတွေတူချင်မှတူမယ်ပေါ့เนาะရှင်လျောင်းမှာပါတော့ဘဝတန်တရားကြီးပင်တပည့်တော်တိတစ်ခုသောဘဝတစ်ခွေသောဘဝ၌ဂေါရမမြတ်စွာဘုရားရှင်ကြီးဒီလောက်မသိတဲ့တောင်းနဲ့တောင်းနဲ့ချင်းရှင်းဆိုတော့ဘုရားရှင်တို့မှ၎င်းဂင်္ဂါဝါလူသဲသမကပွင့်တော်မူခဲ့ဘူးသောဘုရားရှင်တို့မှ၎င်းတဆူသောရှင်တော်မြတ်ဖျားဤသက်တော်ထေရှားသာသနာတော်မြတ်ကြီးနှင့်ကြုံကြိုက်ခိုင်းမြတ်စွာဘုရားရှင်ကိုရမြတ်ကြီးကိုတပည့်တော်သည်ကိုယ်တိုင်ကိုကြပူဇော်လှူဒါန်းခွင့်ရရှိခဲ့သောအချိန်ကာလဤဒါနကုသိုလ်တို့သည်ကယခုဘဝဝိပဿနာတရားကျင့်ကြံပွားများအထုသောအချိန်ကာလစီးပွားငွေကြေးဥစ္စာတို့ကြောင့်ဖြစ်ပေါ်ရသောစိုးရင်ကြောင်းကြပူပင်မှုမှကင်းစရာသောအင်အားကြီးမသည့်ဒါနကုသိုလ်ထောက်ပံ့ကောင်းဖြစ်ရပါစေသာ။ဟုတ်ပြီနော်။အဲ့ဒီလိုလေအထူးအဖြစ်ကုသိုလ်ပေါ်ဆောင်မယ်။ပြီးရင်နော်။သမုတ်တွေဂါထာရောမြတ်ကြီးဤတကိုးတော်အကျိုးတော်အစွမ်းတော်အာနုဘောတို့ကြောင့်တမိတော်ရင်တပည့်တော်ရင်ကြာရောက်နိုင်သောတခုမကသည့်ဘေးဥပယံအန္တရာယ်ကုသမြတ်မှကင်းစွင်လွတ်ပြောက်လေ။ကိုကျမ်းမှစိတ်ချမ်းသာစွာဖြင့်မိမိကျိုးအများအကျိုးလောကီကျိုးလောကုတ္တရာအကျိုးတို့အားကောင်းစွာတည်ဖို့ရွတ်ဆောင်နိုင်ပြီဖြစ်ရပါစေသာအဲ့ဒါလို့လေနော်ဆန္ဒပြုအောင်ဖြစ်ပါလေဒါတွေဟာပြောရရင်တော့နော်ထူးခြားတဲ့ကံကုသိုလ်အကြောင်းတရားတွေကိုပြစ်ဆုံးပံကံကုသိုလ်နဲ့ရှင်တွဲပြီးဖြစ်ပေါ်စေတဲ့ကံကုသိုလ်ပေါ်ဆောင်နေကုသိုလ်အစီအစဉ်တစ်ခုဖြစ်ပါတယ်เนาะဒါတွေကအမတန်အံ့ဩစရာကောင်းတဲ့အမတန်ကိုအံ့ဩစရာကောင်းတဲ့ကုသိုလ်အထောက်အပံ့ကောင်းပြီးဖြစ်လာဒါမျိုးတွေကိုလည်းတွေ့ရပါတယ်เนาะအဲ့တော့ဆောင်ရွက်ပါเนาะဟိုရုံရုံကြည်ကြည်ဆောင်ရွက်ပါနောက်တစ်ခုကဆရာမကတိုက်တွန်းလိုတာကမြတ်စွာဘုရားရှင်ကိုရမြတ်ကြီးဖရာအဖြစ်တော့ပွင့်ထွန်းပေါ်လာရသည့်အခြေခံအချက်ကအခြေခံချက်နော်အခြေခံအချက်ကတတဝါတို့ဧကကုသိုလ်အာကုသိုလ်ဆိုတာခွဲပြီးသိစေခြင်းနဲ့အချက်အခြေခံအမြင့်ဆုံးဥတည်ချက်ကဘဝရခြင်းဆိုတဲ့ဒုက္ခကိုအဆုံးသတ်စေနိုင်သောနိဗ္ဗာန်ကိုမျက်မှောက်ပြုရန်အတွက်ဝိပဿနာတရားတို့ကိုကြင်ကြံပွားများအထုတ်ဖို့အတွက်နီးလန်ပေးဖို့ပွင့်ထွန်းပေါ်လာခြင်းဖြစ်တယ်။အကြောင်းဆရာမတို့မိတ်ဆွေတို့ကမြတ်စွာဘုရားရှင်နော်သာသနာတော်ကြီးမှာရောက်နေကြတဲ့ပုဂ္ဂိုလ်တွေဖြစ်လို့ဧကာကုသိုလ်အကုသိုလ်ကတော့သိနေကြပါပြီ။ဒါကအခြေခံပါ။မြတ်စွာဘုရားရှင်ရဲ့ဥတ္တရာဖြစ်သောအမြင့်ဆုံးဥတ္တချက်ဖြစ်တဲ့နိဗ္ဗာန်ကြောင့်တရားဖြစ်တဲ့ဝိပဿနာဘာဝနာတရားတွေကိုလေ့လာခြင်းနာကြားခြင်းကြင်ကြံပွားများအထုတ်ခြင်းကိုဆောင်ရွက်မယ်ဆိုရင်ဆရာမတို့မိတ်ဆွေတို့ခုနကတန်ဖို့တွေဂါထာတော်ညက်ကြီးနဲ့ဖခင်အဆုစုကိုပူဆောင်ခဲ့ခြင်းကြောင့်ဖခင်ရှင်တို့ရဲ့တတ်တော်ထင်ရှားသာသနာမှာပြုတ်ခဲ့တော့နာကြားခြင်းကုသိုလ်ဒါနပြုခြင်းကုသိုလ်ပူဇော်ခြင်းကုသိုလ်တွေရဲ့အကြောင်းအချင်းရာတို့ဒီထင်ရှားစွာဒီဘဝပေါ်ပေါက်လာမှာဖြစ်ပါတယ်
เนาะถ้าจองเสียมากะตะยาวิปัตตนะตมถะวิปัตตนะเตยาโกอัธุปาส่งแยกปาโลอะเตไตต้นนาမျိုးမဟုတ်ဘူးตมถะဆိုဒီမှာဥစွာပထမยุพะตระเสปุโสจินติแลตมถะပါเนาะปริสิทธิ์จินติแลตมถะပါအဲ့ဒီကနေတဆင်းမြတ်စွာဘုရားရှင်ရဲ့အမြင့်ဆုံးဥတ္တရာဖြစ်တော့နော်ဒုက္ခအပေါင်းကိုကင်းရာငြိမ်းရာဖြစ်တော့တန်တရာပြတ်ဖြစ်တော့နော်နိဗ္ဗာန်မတ်ဖို့ကိုမျက်မှောက်ပြုတ်နိုင်နေဝိပဿနာတရားအထိကြင်ကြံပွားများအထုတ်နိုင်ဖို့ကိုရည်တမ်းပြီးနော်အခုဒီတန်ဖို့ဒီခါထားတော်ကြီးကိုကြင့်စဉ်ကိုစလုပ်ပြီးဆိုတာနဲ့နော်ပရိစိတ်မဲยกพัดตระเสปูโซจีนนี่ปลุกลงเมดาตมถะพี่ยินวิปัตตนาตะยาเนี่ยตัดสั่นเนาะเนาะตะยาลีดิโกนาเนี่ยโกญานเนี่ยมีตะหลอดเตตะยาลีดิโกนาจาไปบาเนาะอ้ามะทุ่งไหนเตยอ้ามะทุ่งไหนดาใบเมเสี่ยมะรุอคุติสสาไดฐานอาภิจิ่นเซมาปารากะวิปัตตนาจาจิ่นนาจาจิ่นญานบัวนาอัธุณีเนาะเฉิงกาละတွင်งวยเจซีบัวဥษาโรจาဆိုရင်ကြောင်းကြပူပင်မှုမှကင်းတော့เนาะအချိန်ကာလဖြစ်စေခြင်းကဤဒါနကုသိုလ်ဒီအင်အားကြီးမားသောဒါနကုသိုလ်အထောက်ပံ့ဖြစ်ရပါစေလို့ပြောတဲ့အတွက်ဒီချိန်ကာလကိုဒီဒါနကုသိုလ်ကအထောက်ပံ့ပေးရပါစေဆိုတဲ့ဆန္ဒကြောင့်ဒီချိန်ကာလဒီအလုပ်ကိုဆရာမတို့မိတ်ဆွေတို့လုပ်ကြရပါဘာလုပ်ရမှာလဲအနိုင်ဆုံးเนาะဆက်ဆက်ချင်းရုပ်ဖတ်တရဆက်ပူဆောင်မှုတွေတရားဓမ္မနော်ဒီပရိစိတ်ကားတရားနာကြားတာပြုလုပ်ရမယ်ပြီးရင်တော့သင့်တက်ပြီးဝိပဿနာတရားကိုကြင့်ကြံပွားများအားထုတ်နိုင်အောင်ကြိုးစားပွားရဖြစ်ပါလေတကယ်လုပ်ကြည့်ပါတကယ်ကိုနော်တကယ်ကိုထူကြတဲ့အကျိုးတွေကိုအံ့ဩဆရာကောင်းအောင်ကိုမြင်တွေ့လာရမှာဖြစ်ပါလေဒါပေမဲ့တရက်ထဲနှစ်ရက်ထဲတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့လေတိတ်ကြကြီးပဲအတက်နဲ့လောက်ပါနှစ်နှစ်လောက်ပါအဲ့လိုမဟုတ်ဘူးအဲ့လိုမဟုတ်ဘူးဒီတမောရီဂါထာတော်ကြီးရဲ့ကျင့်စဉ်ကိုဆောင်ရွက်မယ်ပြီးရင်ဆရာမပြောသလိုပရိစိတ်မယ်ရုပ်ဖက်တရင်ဆိုင်မယ်နော်ဝိပဿနာတရားကိုနားမယ်ပြီးရင်နားလို့နားလည်လာပြီဆိုရင်ကိုနားလည်တလောင်းနဲ့ဝိပဿနာတရားကိုအားထုတ်မယ်အဲ့ဒီလိုလောက်တာဒီဆောင်ရွက်ရင်းဆောင်ရွက်ရင်းဆောင်ရွက်ရင်းနဲ့ဘလောက်ရှိမလဲဆိုတော့တကယ်တိတိကျကျလုပ်မယ်ဆိုရင်နော်6လ9လလောက်လဲကြာအဩစေရကောင်းလောက်အောင်ပြောင်းလဲလာတဲ့အခြေအနေတွေတကယ်ကိုဟိုပြောရရင်လေဟိုတရားကိုနာလိုက်ရင်ဩဆိုသိသွားပြီတခုသိလိုက်ဩဆိုနားလည်သွားပြီကိုယ့်ရဲ့တရားမှာလုံနေရင်းနဲ့လက်တွေ့လုံနေရင်းနဲ့ကိုမသိတာနားမလည်တာကြီးအများကြီးပဲဒါပေမဲ့အဲ့ဒီအဋ္ဌိဋ္ဌံကျင့်စဉ်ကိုလုပ်ပြီးတဲ့နောက်ကောမသိတဲ့အရာလေးတစ်ခုဟာတမင်တကာရွေးပြီးငါဘယ်တရားနာရင်တော့ငါမသိတာကြီးရှင်းသွားမယ်လို့အဲ့လိုမဟုတ်ဘူးကိုကတော့ဟိုရှိနေတဲ့တရားကိုနားလိုက်ဟာဟုတ်သားပဲဒါငါနားမလဲတဲ့အရာပဲဟုတ်ပြီသဘောပေါက်သွားပြီအဲ့လိုနားလဲလွယ်ပြန်နေပေါ့နော်အသိဉာဏ်အထောက်အပံ့ဖြစ်တယ်အဲ့ဒီလိုပဲတရားအထုတ်တဲ့အချိန်ဝိပဿနာတရားကိုနားကြားတဲ့အချိန်အဲ့ဒီလိုတမထဝိပဿနာကိုဆောင်ရွက်ပြီးတော့ဒီတမောရိဂါထာတော်ကြီးကျင့်စဉ်ကိုလုပ်ပြီးအဲ့ဒီနှစ်ခုပေါင်းဆက်လိုက်တဲ့အချိန်မှာဟိုးရှင်ယခင်ယခင်ကဝေကျေးကြောင့်ဇေဝရေကြောင့်တုံ့ဆုံနေရတာเนาะစိုးရင်ကြောင်းကြနေရတာအချိန်မရတာအဲ့ဓာတွေကဒီတဖြည်းဖြည်းပါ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 ပြီးတော့ဒီဘက်မှာလေအချိန်နေပို့ပေးလာနိုင်တယ်ပို့ပြီးအာယုံစိုက်နိုင်တယ်အဲ့ဒီလိုအချိန်နေတဖြည်းဖြည်းပြောင်းလဲသွားတဲ့အပြင်ပေါ်ဘေးကောင်းမွန်တဲ့အထောက်ပံ့ဒီထိရောက်ရှိလာပါတယ်။ဒါကြောင့်ဆရာမကမိတ်ဆွေတို့ကိုဒီတမုတ်တွေကားထားတော့ကြီးနဲ့နော်မိမိရဲ့ဘဝတန်တရာမှာပြုတ်ပဲလို့တဲ့ကုသိုလ်တွေကိုပြန်လဲပေါ်ဆောင်ခြင်းအဋ္ဌကံကျင့်စဉ်ကိုနော်လူတိုင်းလူတိုင်းဆောင်ရွက်စေချင်ပါတယ်ဆောင်ရွက်ပါဆရာမပေးတဲ့ကျင့်စဉ်ဆရာမပြောတဲ့ကျင့်စဉ်တွေကတော့အုံဖွာဆိုတာတော့မပေါဘူးပေါ့နော်အုံဖွာဆိုတာမပါတဲ့အတွက်တချို့တွေကြတော့အဲနည်းနည်းလေးလုံးဝမှတွန့်ဆုံနေတတ်တယ်ပေါ့မတွန့်ဆုံပါနဲ့စကြည့်ပါနော်စကြည့်ပါစလုပ်က
ြည့်လိုက်တာနဲ့အော်ဟုတ်သားပဲလို့သိလာလိမ့်နော်ဒါကြောင့်မလို့ဖြစ်အောင်စပြီးလုပ်ကြပါစတဲ့အချိန်ဟာမင်္ဂလာပါမကမိတ်ဆွေတွေကိုမပြောချင်တာလဲဆိုတော့ဒီအတိတ်ခံအစီအစဉ်လေးကိုလူတရာမှာလူ90လုံးမိရင်လူ90ဒီချမ်းသာရအောင်ရောက်နော်ဒါကြောင့်မလို့မိတ်ဆွေရေမိတ်ဆွေတို့ရဲ့အမျိုးတွေပဲဖြစ်ဖြစ်မိတ်ဆွေတို့ရဲ့ပတ်ဝန်းကျင်ကိုပဲဖြစ်ဖြစ်မိတ်ဆွေတို့ရဲ့သားသမီးတွေကိုပဲဖြစ်ဖြစ်ဒီကျင့်စဉ်လေးကိုဆောင်ရွက်စေဖို့လိုပါတယ်အဲ့ဒီလိုပဲအခုအွန်လိုင်းပေါ်မှာရှိနေတယ်မိတ်ဆွေတွေကိုထပ်ဆက်သိရှိနိုင်ဖို့အတွက်လည်းပဲsharing လုပ်ပေးကြပါ share ပေးကြပါเนาะအဲ့လို share ပေးလိုက်တယ်ဆိုရင်တော့ပိုးပြီးကောင်းမွန်တယ်เนาะကုသိုလ်အထောက်အပံ့တွေဖြစ်စေမှာဖြစ်ပါတယ်เนาะကဲအဲ့ဒါကိုတကယ်ကိုယုံကြည်စွာနဲ့ဆောင်ရွက်ပါเนาะဆောင်ရွက်ပါအောင်မြင်ပါလိမ့်မယ်အဲ့တော့ဆောင်ရွက်တဲ့နေရာမှာပြောရရင်တော့တာရကရှိမှလူတွေကစိတ်အားထက်သန်တာအဲ့တော့ဒီကျင့်စဉ်ဆောင်ရွက်တော့ဘလောက်ထိညာကောင်းကျုပ်ရှိတယ်လေလို့မေးရင်တော့တာရကရှိသလားလို့မေးကြမယ်ဆိုရင်တော့အဲ့ဒီတာရကကိုဆရာမတခြားလူကိုလက်ညှိုးမထိုးချင်ပါဘူးဆရာမကိုယ်တိုင်ပါနော်ဒါကြောင့်မလို့ယုံကြည်စွာနဲ့တမုတ်ရီဂါထာတော်ကြီးကိုတနေ့လျင်ကိုကဘုရားရှင်ရဲ့ရှေ့မှောက်မှာရွတ်ပွားတည်းဆဲပူဇော်ရှိခိုးကြော့ပြီးတန်တရာမှာပြုတ်ခဲ့ဦးသောကိုတို့တို့ကိုဖော်ဆောင်တာယခုဘဝမျက်မှောက်ကာလဘုရားရှင်ရဲ့ဥတ္တရာဖြစ်သောအမြင့်ဆုံးဥတ္တချက်ဖြစ်သောနိဗ္ဗာန်အောင်ကြောင်းဝိပဿနာတရားတို့ကိုကောင်းစွာလေ့လာနာကြားကြင့်ကြံပွားများအားထုတ်နိုင်ကြပါစေ။